Hello, chip board alo ming la ba kamya. Da na jino ru 25 ye san na la 2023 tani da da jino ru pat di to mho da wan chain mu be phit par de bo na. Okay ba. Pat di pat chin ne chip board ya le ho ko chain ni tat de ta long ko ywe che bi pat lo ya de lo da jino ru pat di ma pat chin bu ko ma shi ye ki le ni ne long man le ni ne twae bi lo ka sa chin ne chip board ya le sin bi de bo na. So jino sa lai ba me. Okay, tu ye phone la jino di lo shi ma bya. Khon le 639ကျွန်တော်တို့လေလုံပေါင်းခြင်းပေါ့နော်။ Okay 64.39 39.39ပေါင်းခြင်း39ရဲ့ခွန်ရပေါင်းခြင်းကနံပါတ်ခွန်ခွန်ရပါဝါ1ခွန်1ဆိုတဲ့တနေ့တာဝန်းခြင်းကကျွန်တော်တို့နောက်တစ်ဒီကဘာတော့လဲ။နေ့ခင်းမှာ90ညနေခင်းမှာ24ဆိုတော့ Okay ခွန်1ဆိုတဲ့တနေ့တာဝန်းခြင်းမှာကျွန်တော်တို့ဒီနှစ်တလုံးကညနေခင်းမှာပဲ24ဆိုပြီးတော့နှစ်တလုံးဆွဲသွားတယ်ပေါ့နော်။ Okay နောက်တစ်ခက်ကလေဒီဘော်ရဲ့ဖော်မူလာတိုင်းမှာပဲချစ်ဘော်တို့ Okay ခွန်9ပြီးရခါမှာ98ပေါ့နော်ကျွန်တော်တို့လေးလုံးပေါင်းခြင်းဖြစ်ပါတယ်။ Okay 99ပေါင်းရင်10ရရှိရရှိရပေါင်းရင်66ရခွန်ရပေါင်းခြင်းကနံပါတ်3 3ရပါဝါ10 38ဆိုတဲ့တရတာဝန်းခြင်းကကျွန်တော်တို့နောက်တစ်ဒီကဘာတွေ့လဲ။မနက်ခင်းမှာ96ညနေခင်းမှာ3ခွန်ဆိုတော့ Okay ဒီ38ဆိုတဲ့တရဝန်းခြင်းမှာကျွန်တော်တို့ဒီ3တလုံးကညနေခင်းမှာပဲ3ခွန်ဆိုပြီးတော့3လုံးဆွဲသွားရင်ဖြစ်ပါတယ်။ Okay ပါဒီမှာလဲကျွန်တော်တို့ဟာ3458ကျွန်တော်တို့နံပါတ်4လုံးပေါင်းခြင်းပေါ့နော်။ Okay 38ပေါင်း10ရဲ့5ရဲ့ပေါင်းတော့3ရဲ့4ရဲ့ပေါင်းခြင်းကခွန် Okay ခွန်ရဲ့ပါဝါ1ခွန်1ဆိုတဲ့တနေ့တာဝန်းခြင်းကကျွန်တော်နောက်တစ်ညမှာထွက်လဲမနေ့ကမှာ10ညနေကမှာခွန်9ဆို Okay ဒီခွန်1ဆိုတဲ့တနေ့တာဝန်းခြင်းမှာကျွန်တော်ဒီခွန်တစ်လုံးကညနေကမှာပဲခွန်9ဆိုပြီးတော့ခွန်တစ်လုံးဆွဲသွားရင်ဖြစ်ပါတော့เนาะ Okay အဲ့ဒါဆက်ပြီးမယ်ဟိဆိုလို့ရှင်ကျွန်တော်တို့က139ပေါ့နော်ကျွန်တော်တို့လေလုံးပေါင်းခြင်းဖြစ်ပါတယ် Okay 939ပေါင်းရင်99ရဲ့10ရဲ့ပေါင်းရင်339ရဲ့10ရဲ့ပေါင်းရင်10တရပါဝါတရပါဝါက6 16ဆိုတဲ့တနေ့တာဝန်းခြင်းကကျွန်တော်တို့ဒီ25ရက်ဒါကျွန်တော်တို့တနေ့ကုန်မှာညနေခင်းကိုအားသာတယ်ပေါ့နော်။သူကဒါကျွန်တော်ထိပ်စီးအနေနဲ့ညနေခင်းကိုအားသာရင်ဖြစ်ပါတယ်။ခွန်နှစ်ဆိုတော့ဒီမှာကျွန်တော်ညနေခင်းမှာနှစ်လေးဆိုပြီးတော့ထိပ်စီးဆွဲပါတယ်။3ရှစ်ဆိုပြီးတော့3ရှစ်ဝန်းကျင်ကညနေခင်းမှာ3ခွန်ဆိုပြီးတော့3ထိပ်စီးဆွဲပါတယ်။ခွန်နှစ်ကညနေခင်းမှာခွန်9ဆိုပြီးခွန်နှစ်ဆိုပါဆိုတော့ညနေခင်းမှာဒီ10 6ကဒါကျွန်တော်တို့ထိပ်စီးအနေနဲ့ကောင်းတယ်ပေါ့နော်။ဆိုတော့ now the site နောက်တစ်စိုက်ကကျွန်တော်ဒီလိုရှိမယ်ဗျ6ခွန်9နံပါတ်3လုံးပေါင်းခြင်း6ခွန်ပေါင်းခြင်းက3 3 9ပေါင်းခြင်း2နင်းရဲ့ပါဝါခွန်2ခွန်ဆိုတဲ့တနေ့တော်ဝန်းခြင်းကညနေခင်းမှာ2 4ဆိုတော့နှစ်လုံးဆွဲသွားရင်ဖြစ်ပါတယ် Okay ဒီမှာလဲကျွန်တော်တို့က934ကျွန်တော်တို့3လုံးပေါင်းခြင်းပေါ့နော်934ပေါင်းခြင်းကို9ရဲ့4ရဲ့ပေါင်းခြင်းက3 3ရဲ့ပါဝါ10 38ဆိုတဲ့တနေ့တော်ဝန်းခြင်းကညနေခင်းမှာ3ခွန်ဆိုတော့3လုံးဆွဲသွားရင်ဖြစ်ပါတယ် Okay ဒီမှာလဲကျွန်တော်တို့က513နာတော့ပေါင်းရှိ11.9 9ရဲ့ပါဝါ4 9 4ဆိုတဲ့နေတာဝန်ချင်းကညနေခင်းမှာခွန်9ဆိုတော့9လုံးဆွဲသွားရင်ဖြစ်တယ်ပေါ့နော် Okay အဲ့ဒါဆက်ပြီးမယ်ဟေးဆိုလို့ရှိရင်1 3 3 9ကျွန်တော်တို့3လုံးပေါင်းရင်ပေါ့နော်3 3 3 3 3 1 1ရဲ့ပေါင်း1 1ရဲ့ပါဝါ6 1 6ဆိုတဲ့ဒါကြောင့်ဝန်ချင်းကညနေခင်းမှာဒီဝန်ချင်းမှုတွေဒါကြောင့်ညနေခင်းမှာပေးသွားတယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တွားပြီးတော့ဘုံတူးနေဆိုတော့ကြောင့်မနက်ခင်းမှာစိတ်မချဘူးပေါ့နော်ဆိုတော့မနက်ခင်းမီရဲ့ချစ်ဘော်တွေကမနက်ခင်းကိုဒါကျွန်တော်တို့အသုံးပြုထားပြီပေါ့နော်ညနေခင်းကိုအဲညနေခင်းမှာဒါကျွန်တော်ပို့ပြီးတော့အားသာတာပေါ့လေနော်အဲဆိုတော့ဒီမှာကျွန်တော်ရေးပြလိုက်ပါမယ်ညနေအားသာပေါ့နော်အားသာဒါကျွန်တော်တို့25ရက်စနေလ2023ပေါ့နော်โอเคဒါကျွန်တော်တို့နေကုန်ပေါ့နော်တနေ့ဒါကျွန်တော်တို့ပတ်သီးအသုံးပြုရင်းနဲ့ချေပေါ်ရီကလည်းကိုချိုင်းနေတဲ့တလုံးရွေးချယ်ပြီးတော့အသုံးပြုနော်ပတ်သီး or ဝမ်ချိန်ပေါ့နော်ဝမ်ချိန်ကကျွန်တော်တို့ဘာလဲဆိုတော့16ဆိုတဲ့နံပါတ်နှလုံးပဲဖြစ်ပါတယ်ပေါ့နော်16โอเคပါအားလုံးပဲကျွန်တော်ရဲ့ချစ်ပေါ်တို့ကျွန်တော်တို့ဒီ25ရက်25လ2023တနေ့တာကျွန်တော်တင်ပြလိုက်တယ်ဒီကနေ့နှလုံးကိုဟိုကိုညာရှိလို့အသုံးပြုပြီးတော့ဒါကျွန်တော်တို့ဟိုအထူးအောင်မြင်ကြပါစေပေါ့နော်โอเคပါကျွန်တော်ရဲ့မူကိုချက်နေတဲ့ဆိုရင်ကိုမယက်လွတ်ချက်လာမှာမြေပါအားပြီးတဲ့ကျွန်တော်ချစ်ပေါ်ဒုတိယရှင်ကိုကျေးဇူးတင်ပါတယ်โอเคပါအားလုံးပဲဘာပဲပါခင်ဗျာ